မင်္ဂလာပါရှင်ဒီကနေ့ဖေဖော်ဝါရီလ12ရက်နေ့ညနေ6နာရီသတင်းစီစဉ်စတင်ပါပြီကျွန်မကတော့အစီအစဉ်တင်ဆက်သူရမုံပါရှင်ပင်လုံစာချုပ်ချုပ်ဆိုခြင်း85နှစ်မြောက်အခမ်းအနားကိုအမျိုးသားညီညွတ်ရေးအစိုးရကကျင်းပပြုလုပ်ခဲ့တဲ့သတင်းပင်လုံစာချုပ်ပင်လုံကတိကဝတ်တွေချုပ်ဖောက်ခဲ့မိတဲ့အတွက် NUCC ကတောင်းပန်ခဲ့တဲ့သတင်းဖြတ်ပုံခရိုင်၃မြို့နယ်အတွင်းမှာစစ်ကောင်စီရုံးဌာနတွေအပါအဝင်နေရာလေးခုမှာဖုံးပေါက်ကွဲခဲ့တဲ့သတင်းအပြင်တခြားစိတ်ဝင်စားဖွယ်ကောင်းတဲ့သတင်းတွေကိုတင်ဆက်ပေးဖို့ရှိနေပါတယ်။ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ပင်လုံစာချုပ်ချုပ်ဆိုခြင်း85နှစ်မြောက်အခမ်းအနားကိုဒီကနေ့မနက်7နာရီမှာအမျိုးသားညီညွတ်ရေးအစိုးရကကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်။အခမ်းအနားကိုယာယီသမ္မတဒူဝါလက်ရှိလာပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH အမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီ NUCC တိုင်းဒေသတော်လှန်ရေးအဖွဲ့အစည်းကိုယ်စားလှယ်များဂျာကာလာပြည်နယ်လူမျိုးအတိုင်းပင်ခံကောင်စီကိုယ်စားလှယ်များနိုင်ငံရေးပါတီကိုယ်စားလှယ်များအမျိုးသမီးကိုယ်စားလှယ်များအရက်ဖက်အဖွဲ့အစည်းကိုယ်စားလှယ်များတပိတ်အင်အားစုကိုယ်စားလှယ်များ CDM ကိုယ်စားလှယ်များအပါအဝင်အလုံသမားတမကကိုယ်စားလှယ်တွေကတက်ရောက်ခဲ့ကြတာပဲဖြစ်ပါတယ်။ယာယီသမ္မတဒူဝါလက်ရှိလာကမိခွန်းပြောကြားပြီးတဲ့အခါမှာတော့တိုင်းဒေသတော်လှန်ရေးအဖွဲ့အစည်းကိုယ်စားလှယ်အဖြစ် KIO အဖွဲ့ရဲ့ဒုတိယဥက္ကဋ္ဌဗိုလ်ချုပ်ကြီးခံရှောင်းကမိခွန်းပြောကြားခဲ့တာပဲဖြစ်ပါတယ်။ဒါ့အပြင်တက်ဆိုင်ရာကိုယ်စားလှယ်တွေကတဝန်လွှာအသီးသီးကိုဖတ်ကြားခဲ့တာကိုတွေ့ရှိရမှာပါ။ပင်လုံစာချုပ်ချုပ်ဆိုခြင်း85နှစ်မြောက်အခမ်းအနားကိုပြည်ရင်းပြည်ပဧည့်သည်တော်တွေလည်းတက်ရောက်ခဲ့တာဖြစ်ပြီးတော့ကမ္ဘာနိုင်ငံအသီးသီးကတက်ရောက်ခဲ့တာကိုလည်းတွေ့ရှိခဲ့ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရကကျင်းပပြုလုပ်ခဲ့တဲ့ပင်လုံစာချုပ်ချုပ်ဆိုခြင်း85နှစ်မြောက်အခမ်းအနားကိုစုစုပေါင်းကမ္ဘာနိုင်ငံ24နိုင်ငံကကိုယ်စားလှယ်တွေတာဝန်ရှိသူတွေကတက်ရောက်ခဲ့တယ်လို့သိရှိခဲ့ရတာပဲဖြစ်ပါတယ်ရှင်။ဒီသတင်းနဲ့ဆက်ဆက်ပြီးတော့ပင်လုံစာချုပ်ပင်လုံကတိကဝတ်တွေကိုချိုးဖောက်ခဲ့မိတဲ့အတွက် NUCC အနေနဲ့တောင်းပန်ခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။ပင်လုံစာချုပ်ပင်လုံကတိကဝတ်တွေကိုအစိုးရအဆက်ဆက်ကချိုးဖောက်ကတမိုင်းတလျှောက်ရရဆက်ဆက်ဖိနှိပ်အနိုင်ကျင့်မှုခွဲခြားဆက်ဆက်မှုတွေအတွက်အမျိုးသားညီညွတ်ရေးအစိုးရတိုင်ပင်ခံကောင်စီ NUCC ကတိုင်းရင်းသားပြည်သူတွေကိုလေးနက်စွာတောင်းပန်ကြောင်းပင်လုံစာချုပ်ချုပ်ဆိုသော85နှစ်ပြည့်ဒီကနေ့ဖေဖော်ဝါရီလ12ရက်နေ့မှာသတင်းထုတ်ပြန်ခဲ့တာပဲဖြစ်ပါတယ်။ခေတ်ဆက်ဆက်ကအာဏာရှင်တွေအပါအဝင်အစိုးရတွေဟာပြည်သူလူထုအပေါ်မှာခွဲခြားဖိနှိပ်မှုတွေလူသားမျိုးနွယ်ကိုစန့်ကျင်တဲ့ရာဇဝတ်မှုတွေစစ်ရာဇဝတ်မှုတွေအပြင်လူမျိုးတုံးတပ်ဖြတ်မှုတွေကိုကျူးလွန်ခဲ့တဲ့အတွက်နစ်နာတဲ့သူတွေကိုအမျိုးသားညီညွတ်ရေးအစိုးရကတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့တောင်းပန်ပြီးတော့ကိစ္စရပ်တွေကိုပြက်ပြက်သားသားလှုပ်ဆောင်သွားမှဖြစ်ကြောင်းသတင်းထုတ်ပြန်ခဲ့တာပါ။ဒါ့အပြင်စစ်အာဏာရှင်စနစ်အပါအဝင်အာဏာရှင်စနစ်ချုပ်ငင်းရင်ပင်လုံစာချုပ်ပင်လုံကတိကဝတ်နဲ့Federal Democracy ပြည်ညင်အခြေခံမှုတွေပေါ်အခြေပြုပြီးတော့ညညွေရေးဂတိကဝတ်တွေကိုအကောင့်ထက်ဖော်ရေးတို့အပြင်လူမျိုးကြီးဝါဒချုပ်ငင်းရေးတို့ကိုဖော်ဆောင်ပြီးတော့တိုင်းရင်းသားပြည်သူတရက်လုံးကလိုလားတဲ့ Federal Democracy ပြည်ထောင်စုကိုအမှန်တကယ်တည်ဆောက်နိုင်တဲ့အထိအမျိုးသားညညွေရေးအစိုးရ NUCC ကမစုံမနစ်စ조사တော့မှဖြစ်ကြောင်းထုတ်ပြန်ကြေညာထားတာပဲဖြစ်ပါတယ်။အဲ့ဒီပင်လုံစာချုပ်ချုပ်ဆိုရမှာရခိုင်နဲ့မွန်တိုင်းရင်းသားတွေကတော့ပါဝင်ခဲ့ခြင်းမရှိခဲ့တာပါ။နောက်ထပ်သတင်းသဘောကိုတော့ဖြာပုံခရိုင်အတွင်းကသတင်းသဘောနဲ့ဆက်ချင်ပါတယ်။ ARD တိုင်းဖြာပုံခရိုင်ဖြာပုံမြို့ကြိုက်လက်မြို့နဲ့ဘိုကလေးမြို့နယ်တွေမှာမနေ့ကဖေဖော်ဝါရီလ17ရက်နေ့ညပိုင်းမှာပြည်သူ့ကာကွယ်တပ်ဖွဲ့ကဘုံးခွဲတိုက်ခိုက်ခဲ့ကြောင်းထုတ်ပြန်ကြေညာထားပါတယ်။ကြိုက်လက်မြို့အဝင်စစ်စေးရိတ်ကိန်းဖြာပုံမြို့အမှတ်30ရပ်ကွက်ရုံနဲ့ဘိုကလေးမြို့မှာတော့မြမစီးပွားရေးဗန်ရှိတစ်တော်ရုံရှိတွေမှာဒေသလိုက်ပြည်သူ့ကာကွယ်တပ်ဖွဲ့တွေကဘုံးခွဲတိုက်ခိုက်ခဲ့ကြောင်းသိရှိခဲ့ရတာပါ။ကျွန်တော်တို့ကတော့စစ်ကြောမခန့်တိုးတိုးလန်အာဏာရှင်အောက်ဒူးမထောက်ဆိုတဲ့အတိုင်းဆက်သွားမှာပဲဖြစ်ပါတယ်။ပြည်သူတွေအနေနဲ့ကတော့ပောက်ကွဲမှုဖြစ်တဲ့အနေနာကိုသတိနဲ့သွာလာနေထိုင်ကြဖို့တိုက်တွန်းလိုပါတယ်လို့ကြိုက်လက် ARB ဒါအဖွဲ့ဝင်တဦးက ARB တိုင်းကိုပြောကြားခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုတွေကတော့ ARB တိုင်းအခြေဆိုင်တော်လှန်ရေးအင်အားစုတွေဖြစ်တဲ့ ARB ဒါအဖွဲ့ကြိုက်လက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဖြာပုံနဲ့ဘိုကလေးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ပေါင်းစုတို့ကတိုက်ခိုက်ခဲ့တာဖြစ်ကြောင်းထုတ်ပြန်ကြေညာထားတာပဲဖြစ်ပါတယ်။နောက်ဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့ကနေမြို့နယ်ကကြေးရွာတွေမှာပြည်သူ့ကာကွယ်ရေးတပ် PDF တပ်ဖွဲ့ဝင်တဦးဖြစ်သူသားကိုမိဘတွေကရှင်ပြုတ်ပေးတဲ့အလူရောမင်္ဂလာပွဲကိုပြုလုပ်ခဲ့ကြတဲ့တင်ကိုတင်ဆက်ပေးခြင်းပါတယ်။တော်လန်ရေးလောက်တာကအသက်ပေးလို့ရတာအသက်ရှိစဉ်မဖြစ်မနေလှူကြရအောင်ဆိုပြီးတားလေးကိုလှုပ်ပေးဖြစ်တာကိုရင်ခွနရဝတ်ပြီးရင်လေဒီတော်လန်ရေးကိုပဲပို့ပေးမယ်ဆိုပြီးတာဝန်ယူပြီးလုပ်ရမှာပါလို့ပြောကြားခဲ့တာပါ။အဲ့ဒီပွဲမှာဆရာနာရှင်အလိုမရှိကြောင်းကျွေးကြော်တန်းအဟိတန်တွေနဲ့တော်လန်ရေးအလူကိုဖေဖော်ဝါရီလ10ရက်နေ့မှာဆင်နွှဲခဲ့ကြတာပဲဖြစ်ပါတယ်။ပထမဆုံးတော်လန်အလူဖြစ်လက်ဆောင်ခဲ့တဲ့ကနေမျိုးတွေကအဲ့ဒီအလူရှင်ကိုတော့ညစီမကအခုလိုပဲတွေ့ဆုံမေးမြန်းထားပါတယ်။
မင်းအောင်လိုင်ကနေပြီးတော့အာနာယူရအာနာသိမ့်ထားတော့အကူတို့ဒီမှာကဟိုဘက်တင်မှာဆိုလို့ရှိရင်ကဏီမျိုးနယ်မှာဆိုမြေဟိုးတစ်လျှောက်မြေနဲ့တက်ရှုပ်တယ်နော်အဝေးကနေဒုံးကြီးကြီးနဲ့ပြစ်တော့လဲမရှုပ်ဘဲနဲ့လဲမြေရဲ့လောင်းတာပဲဘူတို့မှာပြင်းရင်လွားရင်ပြင်းရင်လွားရင်နဲ့မခါနိုင်လို့ရလက်နဲ့ချင်းမတူလို့ရအကူတို့မှာအရှုံးပေးပြီးတော့ကိုအားကိုကိုကိုသားသမီးကိုလှူမရမယ်ဆိုပြီးတော့ဒိဋ္ဌာန်ပြီးတော့တင်းယုံကန်နေရယုံကန်ရင်နဲ့မခါနိုင်ဘူးမခါနိုင်တော့ဒေါ်လာရေးအလူလုံးမယ်လို့အားကျိုးမှန်တဲ့အကူတို့မှာတက်ကြွတက်တက်ကြွကြွနဲ့လှုပ်လိုက်တယ်လှုပ်လိုက်တော့ရိုက်ရွာလည်းကူညီပါလေအဖွဲ့ပေါင်းတို့ကလည်းကူညီပါလေစံလို့ရင်စံပေးမယ်လှူရလို့ဒေါ်လာရေးအလူဖြစ်အောင်လားလို့အဲ့ဒါဆိုရင်လှူမယ်ဆိုပြီးတော့ဒေါ်လာရေးအလူဒီလွတ်လပ်ရေးမရခင်ဒေါ်လာရေးအလူတို့ပြီးတော့ရဖြစ်အောင်လှူတိုင်းရအောင်ဒီကခုကကြတော့ဒီဒေါ်လာရေးထဲမှာကလေးရလိုက်နေတော့ကြတော့ဒီဟာကြီးကအသက်ဆိုတာကမမြဲဘူးလေဒီဒေါ်လာရေးလုံးတယ်ဆိုတာအသက်ပေးလို့ပါလားအသက်ပေးမလို့လို့မှလက်သုံးချောင်းခံုံလေးနဲ့ဒေါ်လာရေးလို့လို့မရတိုက်ပွဲဝင်လို့ဆိုတော့လက်နဲ့ကြီးကိုကန်ပြီးတော့တိုက်ပွဲဝင်ရအဲ့ကြအသက်ဆိုတာကဒီနေ့ရှိပေမဲ့မလဲပြင်းကချစ်ချင်မှရှိအဲ့ကြောင့်မို့ငါတို့သားလေးကိုမဖြစ်မနေလှူကြရအောင်သူ့ကိုဒီဒေါ်လာရေးလှူပြီးလို့ရှိရင်လေကိုရင်ခုနှစ်ရက်ဝတ်ပြီးဒီဒေါ်လာရေးကိုပဲပြန်ပြီးတော့ပို့ပေးမယ်ဆိုပြီးတော့တာဝန်ယူပြီးတော့ဒေါ်လာရေးကိုလှုပ်ခိုင်းပြီးတော့လှူပေးလိုက်တော့အိမ်တော်ကြကြရတဲ့ကမျိုးပလာမြေလေးတွေကိုလောက်ကန်ရင်စားတော့တာဟာလေမျိုးပလာမြေကလည်းတစ်တေတူးမှချီးမယိုတဲ့ဂုံလေးတွေဆိုတော့ကိုတို့မှတစ်နှစ်ရလာလိုက်နှမ်းလေးကလည်းတထောင်လောက်ပြောင်းလေးကလည်းတထောင်လောက်ပိတ်စိန်လေးကလည်းတထောင်လောက်ဒီလိုနဲ့အသားမရကကျမ်းမကြီးမကောင်းတော့ဂုံသွားရောကွာဘာလို့များလာဆိုကလေးတွေပဲ၃ယောက်ကြီးများလာနော်များလာတော့ကြတော့ဒီလိုနဲ့ပဲလူရင်းလူရင်းနဲ့အမေရှိတော့ကလည်းလူခိုးရတယ်စဉ်းစားတာမလူနိုင်ခဲ့ဘူးကလေးကလည်းကြီးပြီးตาကြီးရှင်ဖြစ်လှူကြတော့လှူကြတော့ဒီတော်လန်ရေးထဲမှာအသက်ဆိုတာကမမြဲနိုင်ဘူးဆိုတော့ဒီမမြဲခြင်းတရားတွေနဲ့သူကကလေးတွေကိုလှူခိုင်းတယ်လှူခိုင်းတော့ကြတော့ငါလှူလိုက်ရင်လူပြီးရင်ခမင်းမသာရပါမလားအကျွေးတွေများအများကြီးတင်းနေမလားလို့အဲ့လိုလည်းမပြောဘူးကွာအဲ့ကြတော့ကဲမဖြစ်မနေပေါ့ပေါ့ဒီကောင်းတော့ဆိုပြီးတော့ပြန်နေမိသားစုလေးရှိတော့ဆိုလူမပဲဆိုပြီးတော့ဘုန်းကြီးတွေကလှူရကလေးမိနီကကတောင်းပြီးတော့တောင်းလိုက်တော့အလှူရကလေးတောင်းလိုက်တော့ကြတော့အမျိုးတွေကစံတအိတ်လာယူလက်စီတဘုံလာယူလက်နဲ့ယူရတယ်ခိုင်းကြတာအဲကြတော့ငါတို့ကြေးရွာလေးကစံလေးက၄ရင်းခွဲ၅ရင်းလောက်ဆိုရင်ကျွေးလောက်ကျွေးလောက်တော့ကြတော့အခုဒီမှာစံလေးက၃အိတ်၄အိတ်လောက်ရလာတော့တောင်သူလေးရတာလေးရနဲ့အလှူခိုးရလေးတွေစုဆောင်ပြီးသားသူမနာမနေရကလေးတွေလည်းစေးလေးလေးခိုင်းရတမရဘူးလေစေးလေးလေးခိုင်းနေမနာညာမနာအကူကလည်းတော်လေတက်တဲ့ကိုရဲ့မိဘအလုပ်ကလည်းတောင်းသူတက်တဲ့သူတော့ကြတော့နမလေးတွေနဲ့တောင်းသူလို့ရတယ်။နမလေးတွေကလည်းညာထွင်းနဲ့ကိုလိုကြီးနဲ့မယုံနိုင်ဘူးကွာ။တဘိုးကလည်းလှန်ချအဲ့ရတောင်းသူတွေကပြည့်ပြည့်စုံစုံမရှိဘူး။မရှိတော့ကြတော့ဒီလူဟိုတန်းမိုးရလေးကခက်ခဲတယ်။ဘလို့ယုံကံရတာတုံးဆိုတော့အကူမှတော်ထဲမှာထင်းခုတ်မိသွေးဖို့ဟာကာသာသမီလူဖို့ဆိုတော့မမောနိုင်မပန်းနိုင်ဘူးကွာ။လှုပ်ရှားရလေ။အဲ့ကြတော့အလူချက်တောင်းပြီးတော့ကြာဘူးအမျိုးလေးကောင်းသားတာနဲ့အခုမှလူဖြစ်သွားတာပါသူမဲရည်ရွယ်ထားတော့လေအရင်နှစ်ကလည်းတော့ယုတ်ကြီးရာစဖြစ်တဲ့ကိုဘေးနိုင်ကြီးကဖြစ်လိုက်တယ်ပြောတော့အခုကြလည်းစစ်ခွေးတွေကငါတို့အတိုင်းကြီးကိုသိမ်းလိုက်တယ်တငယ်ချင်းတယောက်ကနေပြီးတော့သူကအကြံလာပေးတယ်တငယ်ချင်းမင်းသူ့မဲမျိုးသီးဆိုရင်လှူတာလှူလိုက်တော့အခုချိန်မှာတော်လန်ရဲ့အလူကြီးလုံးလို့ရတယ်ဆိုတော့ဗာတော်လန်ရဲ့အလူကြီးဆိုဝင်းတာလည်းဆိုပြီးတော့အကူကအဲ့မဲ့ထပြီးတော့ကျတောင်းပြီးတော့ဒီအသားများနဲ့တိုင်ပြီးတော့ကျတောင်းပြီးလှုပ်လိုက်တာအဲ့ဒါလေတော်လန်ရေးအလူကြီးမှလည်းအခုတို့မှကဝင်းဝင်းတာလာနဲ့ဒီတော်လန်ရေးကာလာကြီးကတော်လန်ရေးအဖွဲ့ကြီးကလည်းကူညီလိုက်တာဆိုတော့အခုတို့မှကတကယ်ကိုတော်လန်ရေးအလူကြီးပီတိတွေလည်းဖြစ်သွားပါတော့ကွာအခုဒါအခုတို့အလူမှဆိုလို့ရှိရင်လေကြေးရွာကရကြွေးတာဝန်ခံလေးတွေနောက်ပြီးတော့အခု PDA အုပ်ချုပ်တဲ့ကလေးတွေပကဖအဖွဲ့တွေပဖအဖွဲ့တွေနဲ့အခုတို့မှကတိုင်ပြီးပူပေါင်းပြီးတော့တော်လန်ရေးအလူကြီးကိုလေအောင်မြင်လိုက်တာအောင်မြင်တော့တော်လန်ရေးလူကြီးတော့ကိုယ်ကလည်းဒီစိတ်ကလည်းတော်လန်ရေးစိတ်ပါနေတော့ကြတော့အကူတို့လူမှာမေမွေးကလေးကတခါမှလက်မြောက်ပြီးတော့မကဘူးခဲ့အကူကိုယ်တိုင်တပိတ်ကြီးလွယ်ပြီးတော့ကခဲ့
ဖေဖော်ဝါရီလ၁၂ရက်နေ့ညနေ၆နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။